နေ့ရက်အစဉ်ဘုရားသခင်နှင့်တွေ့ထိပ်ခံစားခြင်းစက်တင်ဘာလ4ရက်ချမ်းသာခြင်း၏တော်ချက်မိမိဘုရားသခင်ကိုစေကလျက်ဗိမာန်တော်တရားတော်ပြည့်ညက်တော်တို့အဖို့အမှုဆောင်စာပြုလေရာရာ၌စိတ်နှလုံးအကျွေးမဲ့ပြု၍အကြံထမြောက်တတ်၏600အခန်းကြီး31အငယ်21သင်ပြုသောအမှု၌ကြည်ပွားကြောင်းသေချာစေမည်နိလန့်ရှိပါသည်ဖျားသခင်၏အမှုတော်ကိုစိတ်နှလုံးအကျွေးမဲ့ဖြင့်ထမ်းဆောင်ပါယူရရှင်ဘုရင်ဟေဇကိမင်းကြီးသည်အန်ဒရေမြပြီးရုံးရင်းဆန်ခက်ကာလတွင်နေထိုင်ခဲ့သည်အင်အားကြီးသောရန်သူများနှင့်ရင်ဆိုင်ခဲ့ရသည်ရုတ်တုကိုးကွယ်ခြင်းသည်ယနေ့ခေတ်တွင်ရေပန်းစားသောဘာသာတရားဖြစ်သည်သူ၏မိဘများသည်ဖျားသခင်ကိုငင်းပယ်ခဲ့ပြီးတခြားဖျားများကိုကိုးကွယ်ဖို့ရန်လူများအားအားပေးခဲ့သည်600အခန်းကြီး28ဟေဇကိသည်လည်းဖျားသခင်ကိုငင်းပယ်ဖို့ရန်အခွင့်အလမ်းများရှိခဲ့တော်လဲသူသည်ဖျားသခင်အားစိတ်နှလုံးအကျွေးမဲ့အမှုဆောင်ဖို့ရန်ရွေးချယ်ခဲ့သည်စစ်မှန်သောဖျားသခင်ကိုကိုးကွယ်ကြစေဖို့ရန်သူ၏အာဏာတကူအဖြစ်အရာအလုံးကိုလှူဆောင်ခဲ့သည်သူသည်ဖျားသခင်၏ပြည့်ညက်တော်များကိုဝိရိယရှိရှိလိုက်နာခဲ့သည်ဖျားသခင်၏အမှုဆောင်ဖို့ရန်ဟေဇကိစိတ်ပိုင်ဖြတ်ခြင်းရလအနေဖြင့်ဖျားသခင်သည်သူ့အားကောင်းကြီးပေးခဲ့သည်ဟေဇကိသည်ပြည်သူအများကြိုက်သောထင်မြင်ချက်များရှိတော်လဲဖျားသခင်၏နောက်သို့လက်ရန်စိတ်ပိုင်ဖြတ်ထားသောကြောင့်မတည်မငြိမ်ဖြစ်နေသောအချိန်၌ရှင်သန်ခဲ့ရသည်ဖျားသခင်သည်သူ၏နောက်သို့လက်ရန်ကတိပြုသောနှလုံးသားကိုချီးမြှောက်တော်မူလိမ့်မည်600အခန်းကြီး26အငယ်5ဖျားသခင်အားဝတ်ပြုကိုးကွယ်ခြင်း၌ရေပန်းစားခြင်းမရှိသည့်အချိန်များ၌သူခိအင်အားများသည်သူ့အားဆန့်ကျင်သည့်အခါဖျားသခင်ကိုရှာဖွေရန်တတိထံချဖို့တတိရှိရန်လိုအပ်သည်လူများ၏နှစ်သက်မှုများကိုရယူဖို့ထက်သူ၏စိတ်တော်နှင့်တွေ့ဖို့ရန်ကြိုးစားသူများကိုဖျားသခင်ပို၍နှစ်သက်တော်မူသည်တိယအခန်းကြီးနှင့်အငယ်30ဟေဇကိသည်ရှေယုရဘရင်ယောဘုံနှင့်လုံးဝဆန့်ကျင်ဘက်ဖြစ်သည်ယောဘုံသည်ဖျားသခင်ကိုရှာခြင်းငှာစိတ်နှလုံးမပြင်းစင်သောကြောင့်ဒုစရိုက်ကိုပြု၏ဟုဆို၏ထာဝရဘုရားကိုရှာဖွေရန်စိတ်နှလုံးမမှတ်ဘဲနေသည့်အခါဘေးဥပတ်သည်မလွဲမသွေရလက်ဖြစ်သည်သင်၏ကြိုးပမ်းအားထုတ်မှုများ၌အောင်မြင်ရန်အတိချာဆုံးသောနိလမှာဖျားသခင်၏အလိုတော်ကိုဝိရိယရှိရှိလိုက်လျှောက်ခြင်းသာဖြစ်သည်